နားထောင်ခြင်းဆိုတာတနည်းအားဖြင့်လက်တွေ့လှုပ်ဆောင်ခြင်းဖြစ်တယ်ဒီနေ့မှာကျွန်တော်တို့ကိုဖျားသခင်ကရှိနေကြနေရမှာပဲမရှိစေခြင်းဘူးနောက်ထပ်ဝင်ငင်ရေးရမှာ level တစ်ဆင့်ကိုသွားစေခြင်းတယ်ဒီနေ့မှာသင်တဲ့ကျွန်တော်ကိုဖျားသခင်ကသူ့ရဲ့စကားကိုတံဖိုးထားတဲ့သူဖြစ်စေခြင်းတယ်ဖျားအတန်ကိုသင်ကြားနေပြီဒီဖျားအတန်ပေါ်မှာ electric ချီလန်းလှမ်းဖို့ဆုံးဖြတ်ချရတယ်ဆိုရင်ကျင်းတည်တယ်သင်ဘဝမှာလေသင်ဘဝမှာစင်ရချင်းဆိုတာရှာလို့တောင်တွေးမှာမဟုတ်ငတ်မချင်းဆိုတာရှာလို့တောင်တွေးမှာမဟုတ်ဘာကြောင့်လဲအာဗြံဖျားနောက်ကိုလိုက်တဲ့အခါမှာဖျားသခင်ကငွေနဲ့ရွှေကိုအလွန်ရတတ်စေတယ်သရစ်စံတွေကိုအလွန်ရတတ်စေတယ်ကာဟင်တမယအာဗြံနဲ့ဆိုင်တမယအရာကသင်ကကောင်းချီးမင်္ဂလာဖြစ်ပြောင်းလဲသွားတယ်ဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့တတတဲမှာဖျားနောက်ကိုလိုက်မယ်ဆိုရင်ဖျားသခင်ကကျွန်တော်တို့နဲ့ဆိုင်သမျှမိသားစုရောကျွန်တော်တို့ရဲ့ပတ်ဝန်းကျင်တွေပါဖျားသခင်ကကောင်းချီးမင်္ဂလာနဲ့အကုန်လုံးပြောင်းလဲပေးမှာဖြစ်ပါတယ်အမင်္ဂလာဘဝကနေမင်္ဂလာအဖြစ်အရာခတ်တင်ကဝမ်းရနေမှာဖြစ်တယ်တော်မှာပဲနေနေမြို့မှာပဲနေနေသင်ရဲ့ကောင်းချီးမင်္ဂလာကရတန်သွားမှာမဟုတ်ဖြစ်တယ်။ဘာကြောင့်ဖျားစကားကိုနားထောင်ဖို့ရန်အတွက်လိုအပ်တယ်လေ။နားထောင်ခြင်းဆိုတာကပညာကိုတိုးပွားစေတယ်။ဖျားစကားကိုနားခံခြင်းအဲ့ဒါပညာလို့ခေါ်တယ်။ကျွန်တော်တို့ရဲ့အတ္တတဲမှာပညာရှိဖို့ရန်အတွက်တကယ်ကိုလိုအပ်ပါတယ်။ပညာမရှိတဲ့အခါမှာမလုံတင်တဲ့ရတယ်ကျွန်တော်တို့လုံမိတယ်။ပညာမရှိတဲ့အခါမှာကျွန်တော်တို့ရဲ့ဘဝမှာနော်အရှိတော်ရမလားအနောက်တော်ရမလားကျွန်တော်ခုနကတော့ပြောရဲပညာဆိုတာပါလေဖျားစကားကိုကြာတတ်တဲ့အရာကိုပညာလို့ခေါ်တယ်ဖျားသခင်ပြတဲ့ဉာဏ်ပညာမရှိတဲ့အခါမှာသူတို့ဟာအနာဂတ်အတွက်မျှော်လင့်စရာမရှိတော့ကျွန်တော်တို့ဒီနေ့မှာဖျားသခင်ပြတဲ့ဉာဏ်ပညာရှိတဲ့အတွက်ကျွန်တော်တို့မှာအနာဂတ်နဲ့ပတ်သက်ပြီးတော့မျှော်လင့်စရာရှိတယ်လူတိုင်းမှာဒုက္ခပြန်နာကြုံတွေ့ရတယ်ကျွန်တော်တို့မှာမျှော်လင့်စရာယေရှုရှိတယ်မျောလင့်စရာကျွန်တော်မှဘယ်တော့မှမကုံဆုံးနိုင်တဲ့နေရစဉ်အချိန်တိုင်းနာရီတိုင်းစက္ကန့်တိုင်းမှာကျွန်တော်တို့မှမျောလင့်စရာရှိတယ်မိဆွေဝမ်းမနေနဲ့အားမငယ်နဲ့တင့်မှမျောလင့်စရာရှိတယ်လောကမှာပညာမရှိတဲ့အခါမှာကျွန်တော်ကဖရာရဲ့သဘောတဘာဝကိုမသိဘူးဖရာဖြစ်စေခြင်းတဲ့ပုံစံကိုမသိဘူးပညာမရှိတဲ့အခါမှာဖရာသခင်နဲ့မိတ္တာရမဖွဲ့ဖရားသခင်ရဲ့စကားကိုမကြားဖရားရဲ့စကားကိုနာမခံတာနောက်မလိုက်တတ်တဲ့အခါမှာကျွန်တော်တို့ရဲ့ဘဝမှာဖရားသခင်ရဲ့နေရာမနဲ့မတော်တော့လှုပ်လေရရမှာကျွန်တော်တို့ကကောင်းချီးမင်္ဂလာမရှိတော့ပဲအမင်္ဂလာနဲ့ပဲကျွန်တော်ကကြုံတွေ့နေရတယ်ရင်ဆိုင်နေရတယ်ဖရားရဲ့စကားကိုနာခံခြင်းဖရားနောက်ကိုလိုက်ခြင်းကိုသူတို့ကမိရောလိုက်တယ်ပေါ့ပေါ့ပြက်ပြက်ထားတယ်တံဖိုးမထောင်ဖရားသခင်ကသင်ရဲ့သားသမီးတွေကိုမိရောဖျားစကားကိုနားမထောင်ခဲ့တဲ့အရာတွေရှိခဲ့မယ်။ဖျားမနှစ်သက်တဲ့အရာတွေကျွန်တော်အသက်ရှင်ခဲ့တဲ့အရာတွေရှိခဲ့မယ်။လူတိုင်းမှာအမှားနဲ့မပြေပါ။ရှိတော့ပါ။ဒါပေမဲ့ဒီအရာကိုကျွန်တော်တို့ကစွတောင်းမယ်။နှလုံးသားအကြွမ်းမဲ့နဲ့ဝန်ခံပြီးတော့ကိုရောရဲ့နောက်ကိုပဲကျွန်တော်လိုက်ချင်တယ်။ကိုရောရဲ့နောက်ကိုပဲလိုက်ပါရစေ။ကိုရောကျွန်တော်ရဲ့ပြုတ်ခဲ့တဲ့များလောက်ခဲ့တဲ့များအရာခတ်သိမ်းကိုကျွန်တော်ခေါ်လွတ်တော်မူပါ။ဖျားသခင်ရှိမှာကိုရောရဲ့တွင်တင်တဲ့လမ်းအောက်မှာပဲကိုရောရဲ့တွင်တင်ပေးခြင်းအောက်မှာပဲကျွန်တော်ရှောက်လန်းခြင်းတယ်လို့ကျွန်တော်တို့ဆွတောင်းမယ်ဖျားသခင်ဆိုအတနာခံမယ်ဆိုရင်ဖျားသခင်ကကျွန်တော်တို့ကိုသူ့ရဲ့လမ်းသူ့ရဲ့နှုတ်ကပတ်တော်တိုင်းရှောက်လန်းနိုင်တဲ့အခွင့်ဖျားသခင်ကကျွန်တော်ကိုပြီးမှာဖြစ်တယ်လူတိုင်းမှာပေးရတဲ့အဖို့အခါရှိတယ်ဖျားစကားကိုနားထောင်ခြင်းကโอเค yes ကျွန်တော်နားထောင်ပါတယ်ကိုတော်ဒါနဲ့မရပါဘူးယာသခင်ကအာဗြဟံကိုခိုင်းတဲ့အလုပ်ကအလွန်ကိုအဖို့အခါကြီးပါတယ်ဖျားသခင်ကသူရှိနေတဲ့စေပေါ်ရဲ့အလွန်ကောင်းတဲ့ပီကနေလဲထွက်တော်ဖို့ပြောတဲ့အခါမှာအာဗြဟံကိုတော်စဉ်းစားပါဦးစဉ်းစားပါဦးအာဗြဟံပြောချက်ချင်းထွက်လိုက်တယ်အခုဒီတခါသားကိုတောင်းတယ်အလွန်ချစ်တဲ့သားကိုတောင်းတယ်နှစ်ခါမစင်းစားမနဲ့ဆော့ဆော့တောင်းထားလိုက်သေးတယ်ဟာလေလုယာဖျားအတွက်ဆိုရင်အရာခတ်သိန်းကိုအာဗြံက ready ပဲဖြစ်တယ်အရာခတ်သိန်းပြီးစားဖို့ရန်အတွက် ready ဖြစ်တယ်အရာခတ်သိန်းဖျားအတွက်ဆိုရင်ဘာမှမစုံမှမျောတဲ့စိတ်မရှိဘူးအသက်ကြီးမှရလာတဲ့သားဖြစ်တယ်ငါဘလို့နဲ့ဒီလိုမျိုးချစ်စရာကောင်းတဲ့သားပြန်ရနိုင်မလဲလို့မစင်းစားဖျားတောင်းရင်
ငါဖះကိုပြေးမယ်အဲ့ဒါပဲအဘရာမ်သိတယ်ကျွေဝတ်ချင်တဲ့ငီကိုမော်သမားတွေကျွန်တော်တို့ဟာဖះတောင်းနေတဲ့အရာကိုဖះကိုပြေးတတ်တဲ့သူဖြစ်ဖို့ရအတွက်လိုအပ်ပါတယ်ပြေးဖို့ရတော်တော်လက်တူတယ်ဒါပေမဲ့ကောင်းချီတော့ရချင်တယ် no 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 လမ်းကြောင်လွဲနေတယ်ကျွန်တော်တို့ဟာဖះသခင်ကျွန်တော်တို့ကိုတောင်းနေတယ်ဆိုအလကားမဟုတ်ဖြစ်တယ်ဖះသခင်ကကျွန်တော်တို့ကိုတိုးပွားဖို့ရအတွက်တောင်းနေတာဖြစ်တယ်